original gangster 2 ရုပ်ရှင် ဇာကားကြီး ကို မေလာထဲမှာပြသဖို့စီစဉ်ထားပေမဲ့ ရုပ်တင် ဇာကားထက်မှုများကြောင့် ဇွန်လနောက်ပိုင်းမှသာ ရုပ်တင်ပြသသွားမယ်လို့သိရပါတယ် အခုလိုရုံတင်ပြသမှုနဲ့ပတ်သက်ပြီးအဆိုပါဇာကားကြီးကိုပါဝင်ထားတယ်တည်တံ့ရှင်အဆိုတော်ရုံလေးမှာအခုလိုပဲပြောပါတယ်ရုံတွေကတော့ကျွန်တော်တို့ကတော့ဟိုစင်နာကြံဒီကားလေးနည်းနည်းလေးနောက်ကျသွားတယ်နောက်ကျသွားတော့ကျွန်တော်မက်စာ၁၀ရက်ပြီးမှန်းတာဒါပေမဲ့အဲ့မှာလေဟိုနိုင်ငံတော်ကားရှိတော့ကောင်းဆောင်ရလေးတွေလာလို့ဒီကားရှိတော့တချို့ကြီးကဘူးတောင်းလို့တော့ဒါတော့ဘယ်မှလည်းတော့တိုက်လို့မရဘ
ာပိုင်းကိုတင်ရပြီပဲအကုန်လုံးအားခဲတာအဲ့လိုမျိုးလေးတော့ပြတ်သွားတယ်ပြီးတော့အဲ့ကျွန်းကားနဲ့လည်းမတိုက်ချင်ပါဘူးဘာကြောင့်လဲဆိုတော့ကျွန်းကားထုတ်လို့ရအောင်တိုင်းကျော်အောင်တိုင်းကျော်လည်းကျွန်တော်တို့ရေးကူးရှိပါတယ်ဒီ original gangster ကို1ကိုစထုတ်ပြီးတဲ့တိုက်ဆိုတော့ကျွန်းနဲ့လည်းမတိုက်ချင်ပါဘူးဟုတ် original gangster 2မှာ action drama ဇာတ်လမ်းဖြစ်ပြီး writer joe မှရိုက်ကူးထားပြီးတရုတ်ဆောင်မြင့်မြတ်လူတနာတင်တဲ့ရုံလေးတို့မှပုံဖော်ထားတာဖြစ်ပါတယ် original gangster 2ရုပ်ရှင်ဇာတ်ကားကြီးနဲ့ပတ်သက်ပြီးတော့ဒေသရှင်တရုတ်ဆောင်ရုံလေးကအခုလိုပဲပြောပါတယ် gangster 1ကဇာတ်လမ်းကိုပဲကျွန်တော်ပြန်ဆက်တာပေါ့လဲစားဝမ်းမှာငိုကလေးလေးမိမမဲ့တုံးအောင်ကျွန်တော်တို့မြင့်မြတ်ရဲ့ဥဒနာတဲ့အဲတုံးအောင်လေးကြီးလာတယ်ဒီတိုင်းပေါ့ဒီတိုင်းပီဒီဘွားလေးဘွားသမားလေးပေါ့နော်အချင်းကြီးတစ်ခုကြောင့်အဲလိုရောက်သွားတယ်အဲပုံစံမျိုးဖြစ်သွားတယ်ပေါ့ထောင်ထဲမှာလည်းထောင်လည်းမကြောက်ဘူးဟဲ့အဲလိုမျိုးကနေဂျင်ဝိုင်းဂျော်ဝိုင်းပင်ဝိုင်းအဲလိုကနေဇိုးကိစ္စတွေကနေပြီးတော့ပြင်းရှင်းတဲ့ဟာအဲပေါ့ကွန်မြူနတီတွေ့ရောဒီဇလန်းကိုပဲကျွန်တော်ဒီနံပါတ်2မှာလဲအဲ့လိုဒီဇလန်းအဆက်ပဲကျွန်တော်လည်းအထက်ကငရေပဲဖြစ်မယ်မြင့်မြတ်လည်းငထူပဲဖြစ်မယ်ကျွန်တော်ကကောင်မလေးတရားမှာဖိုင်းဟိုစူပါမော်လေးကပါမယ်ပြီးရင်ယူတနာတင်ကလည်းမြင့်မြတ်ကမိန်းမပါနော်ကလေးလေးတယောက်ရှိတယ်ဒီဇလန်းကိုပဲကျွန်တော်တို့ဝမ်းထက်အများကြီး2ဆိုတော့ဒါကတော့တုံးတန်တိုင်းလေး1လည်းမကောင်းပြောတော့ဘူး1လည်းကျွန်တော်အရင်ကြိုက်တယ်ကောင်းတယ်ဒါပေမဲ့2ကျတော့ပို့ပြီးတော့ဒီချက်ပုံမှန်ပဲ3ကဒီချက်ပုံမှန်ပဲ4ကဒီချက်ပုံမှန်ပဲဒါကတော့တုံးတန်ပဲပေါ့နော်အဲ့တော့အများကြီးပြင်ဆင်ထားပါရဲ့ယခု original gangster 2မတိုင်မီ original gangster 1အားရုံတင်ပြသဖြစ်ခဲ့ပြီးဇက်အိမ်ဖွဲ့စည်းပုံမှာလည်း1နဲ့2ကိုအခန်းဆက်ပုံစံရိုက်ကူးထားတာဖြစ်က1နဲ့ပါဝင်ခဲ့တဲ့တရုတ်ဆောင်များသာ2မှာပြန်လည်ပါဝင်တရုတ်ဆောင်ထားတာဖြစ်တယ်လို့သိရပါဗျာ